အားလုံးပဲမင်္ဂလာပါနော်ဒီနေ့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်တစ်ချက်မျှဝေပေးမှာတော့เนาะကျွန်တော်ဒီ Samsung Watch Z ပေါ့เนาะ Auto 8kg ခွဲပေါ့เนาะသူ့ရဲ့ model number ကကျွန်တော်တို့ WA7584200SW ပေါ့เนาะသူ့ရဲ့ model number က okay customer ဘာပြောလဲဆိုတော့သူ့ရဲ့ Watch Z ကပေါ့เนาะ power လာတယ် power ဖွင့်တယ် power လာတယ်ပေါ့နော်မီးဝင်တယ်ပြီးလို့ရှိရင် start နှိပ်တယ်ပေါ့နော် start ရတယ်ပြီးရင်သူအထဲမှာလဲတယ်လဲပြီးလို့ရှိရင်သူရေမကြောက်ဘူးပေါ့နော်ထဲကိုသူကရေမကြောက်ဘူးပေါ့နော်ကျွန်တော်ဒီ water in the water ကရေမကြောက်ဘူးပေါ့နော် okay ကျွန်တော်တို့ကဒီ water in the water ကရေမကြောက်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကပထမဆုံးစစ်နေနေတာကျွန်တော်ဘယ်နေရာကိုကျွန်တော်ကြည့်ရမလဲဆိုတော့ပထမဆုံးစစ်နေနေတာကျွန်တော်တို့okay power ဖွင့်မယ်ပြီးလို့ရှိရင် start နှိပ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ watch ရဲ့ကျွန်တော်တို့အနောက်ကအဖုံးပေါ့နော်ကျွန်တော်တို့အပေါ်ကအဖုံးပေါ့နော်ကျွန်တော်တစ်ချက်ဖွင့်ပြီးတော့ကျွန်တော်မီးဝင်ထွက်မှကျွန်တော်တို့ဒီ water in the water မှာမီးဝင်ထွက်မှကျွန်တော်တို့ချက်ကြည့်မယ်ပြီးလို့ရှိရင်ပေါ့နော်ဒုတိယအဆင့်နေကကျွန်တော်တို့မီးဝင်ထွက်မှပြီဆိုလို့ရှိရင်ဒုတိယအဆင့်နေကကျွန်တော်တို့ water in the water ကိုကျွန်တော်တို့စစ်ကမယ်တိုင်းရမယ်ပေါ့နော်မီတာနဲ့ကျွန်တော်တိုင်းကြည့်မှာပေါ့နော်โอเคတိုင်းကြည့်လို့ water in the water ကလည်းကောင်းတယ်โอเค water in the water ကကောင်းတယ်ဆိုလို့ရှိရင်โอเคကျွန်တော်တတိယအဆင့်နေနဲ့ကျွန်တော်တို့ဒါ confirm ပြောလို့ရတာပေါ့နော်ဒါ PCB ဘုတ်မှာကျွန်တော်တို့ဒါပြဿနာရှိရပါတော့ကျွန်တော်ဒီ PCB ဘုတ်မှာကျွန်တော်ပြဿနာရှိရပါတော့โอเคကျွန်တော်ဒီ PCB ဘုတ်မှာကျွန်တော်တို့ဒီ PC ဘုတ်မှာကျွန်တော်ဖြေရှာလို့ပေါ့နော်โอเคเนาะဒါ confirm ပြောလို့ရပါပေါ့နော်ဒါ PC ဘုတ်မှာဒါပြဿနာရှိရပါတော့ဘာလို့လဲဆိုတော့ကျွန်တော်တို့ကမီးဝင်ထွက်လဲမှန်တယ် water in the water ကလည်းကောင်းတယ်โอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော် confirm PC ဘုတ်ကိုကျွန်တော်စစ်ကမှာပေါ့နော်အဲ့တော့ PC ဘုတ်ကိုကျွန်တော်ဖြုတ်ပြီးတော့ကျွန်တော် PC ဘုတ်ကိုကျွန်တော်စစ်မယ်ကျွန်တော်ဘယ်နေရာကိုကျွန်တော်စစ်ကမလဲကျွန်တော်ဖြေရှာလိုက်တယ်ပေါ့နော်ဘယ်နေရာစစ်ရမလဲဆိုတော့ကျွန်တော်ဒီမှာကျွန်တော်ချက်ပြမယ်နော်ဒီမှာ transistor okay ကျွန်တော်ဒီ area လေးမှာပေါ့နော်ကျွန်တော်ဒီ area လေးမှာဒီမှာ transistor ဒီမှာ3လုံးရှိရပါတော့ဒီမှာ okay ကျွန်တော်ဒီကောင်လေးကိုကျွန်တော်တို့မီတာနဲ့တိုင်းပြီးဒီကောင်လေးကိုစစ်ကအောင်ပေါ့နော်ကျွန်တော်ဒီ3လုံးကျွန်တော်စစ်ကအောင်ပေါ့နော် okay ကျွန်တော်တို့ဒီမှာနောက်မှာဒီလိုမျိုးကျွန်တော်ဖွင့်လာတယ်ပေါ့နော်ဒီကောင်ကိုစစ်ဖို့အတွက်ကကျွန်တော်ဒီနောက်ဒီကောင်လေးကိုဖွင့်မှရတယ်ပေါ့နော် okay ကျွန်တော်တို့ဒီကောင်ကိုကြောက်ဆက်နဲ့စားပြီးတော့ကျွန်တော်ဖွင့်လာတယ်ပေါ့နော်ကြောက်ဆက်နဲ့ဖြတ်ပြီးတော့ဒါပေမဲ့ဒီကောင်အောက်ကကျွန်တော် circuit ပိုင်းအောင်တတိလို့တော့မရဘူးပေါ့နော်ဒါလေးဖွင့်နေသတိထားပါ okay ကျွန်တော်ဒီကောင်လေးကိုဖွင့်ပြပါနော် okay ဒီကောင်လေးကိုဖွင့်ပြီးတော့ကျွန်တော်ဒီမှာဒီကော်လေးတွေကျွန်တော်ထုတ်လိုက်ပါနော်ကော်လေးထုတ်ပြီးတော့လို့ရှိရင်ဒီမှာကျွန်တော်ဒါမီတာနဲ့ဒီနေရာမှာကျွန်တော်မီတာနဲ့ okay ဒီနားလေးတွေကျွန်တော်မီတာနဲ့တိုင်းကြည့်ပေါ့နော်ဒီနေရာလေးတွေမီတာနဲ့တိုင်းကြည့် okay ဒီမှာ transistor 3လုံးရှိရကျွန်တော်နော် okay နော်မီတာနဲ့တိုင်းကြည့်ပါနော်ကျွန်တော်တို့ဒီကောင်တိုင်းပြီးသွားပြီပေါ့နော်ဒီကောင်တိုင်းတာကျွန်တော်ဘာလို့ဒီတလုံးကြတော့ဒီတလုံးကကျွန်တော်တိုင်းရမလို့ပဲနဲ့ဒီတလုံးကရှင်းပြောလို့ရှိရင်ကျွန်တော်မြင်နေရတယ်ပေါ့နော်ဒီတလုံးကဒီမှာကွဲနေရပေါ့နော်ကျွန်တော်ဒါ short ဖြစ်ထားရပေါ့နော်ဒီ transistor တကောင် short ဖြစ်ထားရပေါ့နော်ကျွန်တော်ရေနဲ့ပတ်သက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီ area ဒီနက်ပတ်ဝန်းကျင်ဒီ area ပတ်ဝန်းကျင်မှာပဲကျွန်တော်စစ်ကမှာပေါ့နော် okay နော်ဒီကောင်လေးတွေဖြုတ်လဲရမှာပေါ့နော်ဒီကောင်လေးတွေဖြုတ်လဲပြီးသွားပြီဆိုလို့ရှိရင်confirm ဘယ်လိုပြောလဲ confirm ပြောလို့ရတာပေါ့နော်ဒါ80-90ရာခိုင်နှုန်းလုံးဝ confirm ဒါကျင်းတည်သွားပြီပေါ့နော်ဒါ confirm လုံးဝတေးကြတယ်ပြန်ကောင်းသွားလိမ့်မယ်ပေါ့နော် okay နော်ကျွန်တော်တော့အခုဒီကောင်လေးကိုကျွန်တော်ဖြုတ်လဲမှာပေါ့နော် okay နော်အဲဆိုလို့ရှိရင်ကျွန်တော်ရှင်းကြီးကိုတွေဒီလောက်ဆိုလို့ရှိရင်နားလည်မယ်လို့ထင်ပါတယ်နော်မိမိအိမ်မှာရှိလို့ရှိရင်လည်းကိုယ်ပိုင်ပြင်ဆင်ရမှာဟောပဲနဲ့ကိုယ့်ဘာသာကိုဖြုတ်လဲလို့ရမယ်နီလန်းလေးပေါ့နော်ကျွန်တော်တစ်ချက်ပြပြီးတော့ပေါ့နော်โอเคရေမလာဘူးဆိုလို့ရှိရင်ပေါ့နော်အားလုံးပဲဒီနေ့တော့ဒီလောက်ပါပဲเนาะဘိုင်ဘိုင်ပါလို့